support and resistance ဇုံတစ်ခုရှိမယ်ပြီးတော့ဒီမှာအပြောင်း line နဲ့ SMA 150ရှိမယ်ဒီမှာ dotted line နဲ့ Fibonacci 61.8% ရှိမယ်ဒီ၃ချက်ကြောင့်ကျွန်တော်တို့အောက်ကိုပြန်ပြီးတော့ bearish ဖြစ်တယ်လို့ကျွန်တော်တို့ခန့်မှန်းလို့ရတယ်ပေါ့နော်အားလုံးပဲမင်္ဂလာပါခင်ဗျာ crypto business ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကတော့ Solana ကိုဒီ price action strategy ကိုအခြေခံပြီးတော့ technical analysis ပြုလုပ်ပြီးတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့ disclaimer လေးပြောချင်တာလေဒီဗီဒီယိုကကျတော့ technical analysis ပြီးတယ်မှဖြစ်တယ်ရောင်းမှာဝယ်ပါဆိုပြီးကြံပေးရလည်းမဟုတ်ဘူးကျွန်တော်တို့ signal ပေးရလည်းမဟုတ်ပါဘူးဆိုတော့ကျွန်တော်အရင်ဆုံး disclaimer လေးနဲ့ပြောချင်ပါတယ် okay ဆိုတော့ကျွန်တော်တို့ Solana ချက်လေးကိုကြည့်လိုက်ကြတာပေါ့နော်ကျွန်တော်ဒီမှာဆွဲထားတဲ့အပြာရောင် line တွေကဒီ78 zone လေးရပါတော့support zone အနေနဲ့ကျွန်တော်တို့ဒီ February လဆန်းပိုင်းလောက်ကနေပြီးတော့ကျွန်တော်တို့ဒီမှာမေလကုန်လောက်ထိကိုဒီ support အနေနဲ့လုံးဝတောက်ခံထားတာကိုတွေ့ရတယ်ပြီးတော့မှကျွန်တော်ဒီမှာနေရာ bearish candle နဲ့ဒီ June လ2ရက်နေ့ပေါ့နော် bearish candle နဲ့ဒီ support 78 support zone ကိုဖောက်သွားတာကိုကျွန်တော်တွေ့ရပါတယ် okay ဆိုတော့ကျွန်တော် horizontal support and resistance theory က support တွေကကျိုးလာရင်အဲ့ဒီ support zone ကနောက်တစ်ချိန်မှာ resistance ပြန်ဖြစ်လာရမယ်ဆိုတော့ theory ရှိတယ်အဲ့ဒါကိုကျွန်တော်အသေးစိတ်ထပ်ပြီးပြောပြပေးမယ် okay ဒီမှာဆိုရင်ကျွန်တော်တို့တွေ့ရတဲ့အတိုင်း78 zone လေးက support အနေနဲ့တောက်လျှောက်လှုပ်ထားတာကိုတွေ့ရတယ်ဒါပေမဲ့ခုနပြောခဲ့တဲ့ June လ2ရက်နေ့မှာတော့ဒီအနီရောင် bearish candle နဲ့ကျွန်တော်မြှားထုတ်ပေးထားတဲ့ candle ကြီးနဲ့ချိုးခဲ့တဲ့ breakout လုပ်ခဲ့တာကိုတွေ့ရတယ်ဆိုတော့ support တွေကကျိုးလာပြီဆိုရင် breakout ဘာလို့ breakout ဖြစ်ပြီးသွားပြီဆိုရင်အဲ့ဒီ zone က resistance ပြန်ဖြစ်ကြတယ်ဥပမာဒီမှာဆိုရင် breakout ဖြစ်တယ်เนาะဒီ zone breakout ဖြစ်သွားတယ် breakout ဖြစ်သွားပြီဆိုရင်အဲ့ zone နောက်တစ်ခါပြန်လာတယ်ဆိုရင်ဒီနေရာမှာ resistance အနေနဲ့လှုပ်ပြီးဟိုအောက်ကိုဆက်ဆင်းသွားဒါသူ့ရဲ့ပုံမှန် theory ပေါ့နော် okay ဒါပေမဲ့အခုကဘာဖြစ်လို့ resistance မဖြစ်ဘဲနဲ့အပေါ်ဆက်တက်သွားတယ်ဆိုတော့ကျွန်တော်တို့ဖြစ်နိုင်ခြင်းနဲ့ဖြစ်တဲ့စွမ်းလေးတွေတစ်ချက်စဉ်းစားကြည့်လိုက်ကြတာပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီခုန theory ရဆိုရင် resistance ရောက်တာနဲ့ဈေးပြန်ကျမယ်ဆိုပြီးတော့တန်းရောက်မဲ့အုပ်စုတစုရှိမယ်ဗျာ okay ဆိုတော့ဒါကခုနကျိုးထားတဲ့ support ဆိုရင်เนาะခုနဒီကနေ break out ဖြစ်တယ် break out ဖြစ်ပြီးတော့ဒီပေါ်ပြန်လာတယ်ဆိုတော့ဒီနားမှာကဈေးပြန်ကျမယ်ဆိုပြီးတော့ကျွန်တော်တို့ရောက်တာနဲ့တန်းရောက်တဲ့သူတွေရှိရဗျเนาะအဲ့လိုရှိရဒီနားမှာဆယ်လာသမားတွေပေါ့ဗျာဆယ်လာသမားတွေရှိမယ်သူကဒီအောက်ကိုရောက်မယ်ဆိုပြီးတော့အောက်ကိုတန်းဆင်းတဲ့လူတွေရှိတယ်ဒီရဲ့နောက်မှာကျတော့ဘာရှိမလဲဆိုခုနဆယ်လာသမားတွေရဲ့ stop loss တွေရှိတယ်เนาะ stop loss တွေရှိတယ်အဲ stop loss တွေကိုတက်ပြီးတော့စားတာပဲလားဒါဖြစ်နိုင်ခြင်းနံပါတ်1တစ်ခုပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်ဒီမှာအပြာရောင်အစိမ်းရောင်ဒီ rectangle လေးနဲ့ zone လေးတစ်ခုဆွဲထားပါတယ်ဒီ zone လေးကိုကြတော့ကျွန်တော်ဘယ်လိုခေါ်လဲဆိုတော့ local support and resistance ပေါ့ဗျာဟိုရှင်ခုမှဖြစ်ခဲ့တဲ့ဟာပေါ့နော်ဟို okay ဒီမှာဆိုရင် support အနေနဲ့သူလှုပ်ထားတယ်ဒီမှာဆိုလဲတောက်လျှောက် support အနေနဲ့နော်ဒီမှာဆိုလဲစုလေးနဲ့အကြာကြီးပဲထိန်းပေးထားတယ်အဲ့ဒီ support ဇုံကဒီမှာပြန်ပြီးတော့ resistance အနေနဲ့ပြန်အလုပ်လုပ်တာများလားเนาะဒါဖြစ်နိုင်ရင်နောက်ထပ်တစ်ခု okay နောက်ထပ်တစ်ခုကတော့ကျွန်တော်တို့ SMA 150 line ကြီးကျွန်တော်တစ်ချက်ထည့်ကြည့်လိုက်မယ် okay ဒီ SMA 150မှာရောင်း seller တွေအများကြီးရှိတယ်เนาะဒီမှာ candle တွေကြည့်တယ်ဆိုရင်သိရမယ်ဒီမှာဆိုရင် SMA 150ကိုလုံးဝ respect ပေးသွားတာကိုလေကျွန်တော်တို့တွေ့ရလိမ့်မယ်ဒီမှာဆိုရင်ဗျာလုံးဝကို body မကျွံသွားတာကိုတွေ့ရတယ်ဒီမှာဆိုဘယ်နှရက်လဲဆိုတော့1 2 3 4 5 6เนาะ6ရက်ဆက်တိုက်ကိုတောင့်ခံသွားတာเนาะ seller တွေရဲ့ဒီ SMA 150ဇုံကနေပြီးတော့ထိုင်ရောင်းနေတာเนาะ6ရက်ဆက်တိုက်ကိုအဲ့မှာထူကြတာကဘယ်လောက်ထိတောက်လဲမတောက်လဲဆိုရင်ဒီမှာ candle တွေကြည့်လိုက်ဗျာ candle တွေကုန်းမှ blue မှ body မကျွံသွားတာကိုကျွန်တော်တို့တွေ့ရတယ်အပေါ် spike တွေတော့ကျွံတာပေါ့နော် spike တွေထူပြီးတော့ body ကတော့ဒီ SMA 150အောက်မှာပဲအကုန်ပိတ်သွားတာကိုတွေ့ရတယ် okay ဆိုတော့ဒါနောက်တစ်ချက်ပေါ့နော် SMA 150ရှိပြီခုန local support and resistance အခုအစိမ်းရောင်လေးနဲ့ရှိပြီဒါပြန်ကျတဲ့အကြောင်းရင်းတွေတစ်ခုပေါ့နော်နောက်ထပ်ကျွန်တော်တို့ confluence ဖြစ်တဲ့တစ်ခုကတော့ကျွန်တော် Fibo လေးနဲ့ထောက်ပြီးတိုင်းပြကြည့်ပေးပါမယ် okay ဒီ swing လေးတစ် swing စာကိုကျွန်တော်တိုင်းပြပါမယ်ကျွန်တော် magnet လေးတစ်ချက်ဖွင့်လိုက်ပါမယ်ကျွန်တော်ကတော့ဒီ Fibo လေးတိုင်းနေဆိုရင်တော့လုံးဝအပေါ် spike တွေကနေကျွန်တော်တိုင်းနေပြန်နော်အပေါ် spike ကနေဟို out spike နော် swing လေးတစ် swing စာပါဗျာစနေတဆွင်းစာတိုင်းလိုက်ပြီဆိုရင်အခုရောက်နေတဲ့နေရာကကျွန်တော်တို့ဒီ retreat တွေပြန်ကြည့်မယ်ဆိုရင်ယူလိုအကောင်းဆုံးနေရာက 0.618
နော်နောက်ခုဒေါက်တာလိုင်းနဲ့တစ်ချက်ဆွဲပြပါမယ်နော်0.618เนาะ 61.8% ပေါ့ဗျာဒီဆွင်းလေးတစ်ဆွင်းရဲ့နောက်ကိုဘက်ပြန်ပြီးတော့ retrieve ယူတာက 61.8 ရာခိုင်နှုန်းเนาะကျွန်တော်ဒေါက်တာလေးနဲ့ဆွဲလိုက်တယ် okay ဆိုတော့ဘာလို့ဒီနားမှာရက်သွားလဲဆိုတဲ့အကြောင်းရင်း၃ချက်ရှိပြီ local support and resistance ဒီမှာအစိမ်းအောင် rectangle လေးနဲ့အစိမ်းအောင် rectangle လေးနဲ့ပြထားတယ် local support and resistance ဇုံတစ်ခုရှိမယ်ပြီးတော့ဒီမှာအပြောင်း line လေးနဲ့ SMA 150ရှိမယ်ဒီမှာ dotted line လေးနဲ့ Fibonacci 61.8% ရှိမယ်ဒီ၃ချက်ကြောင့်ကျွန်တော်တို့အောက်ကိုပြန်ပြီးတော့ bearish ဖြစ်တယ်လို့ကျွန်တော်တို့ခန့်မှန်းလို့ရတယ်ပေါ့နော်သုံးသပ်လို့ရတယ်ဆိုတော့ဒီဇုံကနေရောင်းလိုက်တဲ့ seller ရဲ့အချိန်ကအနည်းဆုံးပဲရှိသွားမလဲဆိုရင်ကျွန်တော်တို့ဒီမှာအောက်မှာဒီအနီရောင်း rectangle လေးနဲ့ကျွန်တော်ဆွဲထားတဲ့ local support and resistance နေရာလေးတွေချက်ပြန်သွားနိုင်တယ်ဘာဖြစ်လို့လဲဆိုတော့ဒီ local support ဒီမှာဆိုရင်ဒီဇုံလေးမှာဆိုရင်ကျွန်တော်တို့ဒီမှာ support အနေနဲ့တောက်လျှောက်ကြည့်ဖို့ဗျာထိမ့်ပြီးသွားတာနော်ကန်နေဒီချောင်းရင်အများကြီးပဲပြီးတော့မှဒီမှာ break out သွားတာเนาะကျွန်တော်အများပြကန်နေအစိမ်းရောင်လေးနဲ့ break out သွားတာပြီးတော့မှ okay သူရဲ့ဖြစ်နိုင်ခြင်းနဲ့ဖြစ်တဲ့ဇန်ကကြတော့ resistance ကို break out တယ်ပြီးတော့အဲ resistance နေပြီးတော့ support ပြန်ဖြစ်မလားပြီးတော့မှ hold ပေါ်တက်သွားမလားဒါကတော့ဖြစ်နိုင်ခြင်းတစ်ခုနောက်ထပ်တစ်ခုကကြတော့ကျွန်တော်တို့အထဲကိုပြန်မယ်ဝင်သွားမလားပြီးတော့မှဒီကောင်လေးကိုဒီ local support and resistance လေးကိုပြန်ပြီးတော့ test လာလုပ်ပြီးတော့မှဟိုအောက်ကိုဆက်ဆင်းသွားမှာဒါဖြစ်နိုင်ကြနောက်ထပ်တစ်ခုပေါ့နော် okay ဆိုတော့ seller တွေနဲ့စိုးအင်းစရာလေးတစ်ခုရှိတယ်ဗျအဲ့ဒါဘာလဲဆိုတော့လောလောဆယ်ကျွန်တော်တို့ဒီမှာယာယီ trend လေး market structure လေးယာယီ trend လေးတစ်ခုဖြစ်နေတယ်ကျွန်တော်မြင်တာအောင်ပြပေးမယ် okay ဆိုတော့ကျွန်တော် trend line နဲ့ထည့်ဆွဲပြပေးမယ်နော် okay ဆိုတော့ magnet လေးပိတ်လိုက်ပါပြီဆိုတော့ကျွန်တော်ဒီမှာကဒါခက်အချမ်းချမ်းလေးပဲဆွဲလိုက်မယ်ဆိုရင်ဒီမှာ trend လေးဖြစ်နေတယ်နော် trend လေးရဲ့သင်္ကေတတွေကဘာတွေရှိရမလဲဆိုတော့ higher low တွေဖြစ်ကြမယ် higher high တွေဖြစ်ကြမယ်ဒီမှာဆိုရင် low တစ်ခုဒီမှာဆိုရင် high တစ်ခုဟောဒီနားလေးကဘာလဲဆိုတော့ higher low HL เนาะဒီ low ထက်မြင့်တဲ့အတွက်ကိုဒီမှာ higher low တစ်ခုဖြစ်တယ်ပြီးသွားရင်ဒီပေါ်မှာ higher high เนาะခုနဒီ height ထက်မြင့်တဲ့အတွက်ကိုဒီမှာ higher high လေးတစ်ခုဖြစ်တယ် okay နောက်တစ်ခုကကျတော့ဒီနားမှာနောက်ထပ် higher low တစ်ခုเนาะဒီကောင်ထဲမြင့်တဲ့ higher low တစ်ခုဖြစ်မလားဆိုတာကကျွန်တော်တို့အဲ့နာမှာတစ်ချက်စောင့်ကြည့်ရမယ်okay အဲ့ local support resistance နေရာမှာကျွန်တော် hammer လိုကန်နယ်မျိုးတွေဒါမှမဟုတ် bearish and gaping လိုကန်နယ်မျိုးတွေတွေ့ရဆိုရင်တော့အပေါ်ကိုဆက်တက်ဖို့ chance တာများသွားပြီကျွန်တော် seller တွေကဖြစ်စီချင်တာကြတော့ဒီ local support resistance ဇုံကိုသူတို့တစ်ခါတည်း break out နိုင်မလားပေါ့နော်ဒါလေးတစ်ချက်ကတော့ကျွန်တော်တို့စောင့်ကြည့်ရမယ်ပေါ့နော်okay နောက်တစ်ခုကြံတာကြတော့ကျွန်တော်ဒီဇုံလေးမှာဘာလို့ဆက်ပြီးတော့စောင့်ကြည့်တင်လဲဆိုရင်ကျွန်တော် SMA 54နဲ့လည်းတွားပြီးတော့ confluence တွားဖြစ်နေအောင်တွေ့ရမယ်okay ဒီမှာဆိုရင်ဒီအဝါရောင် line လေးပေါ့နော်ကျွန်တော်ထည့်လိုက်တဲ့အဝါရောင် line လေးရ SMA 50 line လေးနော်အဲအကြောင်းမလို့ကျွန်တော်ဒီနားလေးကလုံးဝဟို buyer တွေနဲ့ seller တွေနဲ့လုံးဝတိုက်ကြမယ်နေရလို့ကျွန်တော်ကတော့မြင်ရပါတော့ဒီနားလေးပေါ့နော်ဒီနားလေးမှာဘယ်လိုမျိုးတန်းပြီးတော့ပဲ break out ဖြစ်သွားမလားဒါမှမဟုတ်အနာမှာကျွန်တော်ကပြောသလို rejection ပဲပေါ်ပြီးတော့အပေါ်ပဲပြန်တက်သွားမလားဆိုတာတော့အဲ့နေရာလုံးအသက်လို့အရန်ရေးကြည့်တယ်လို့ကျွန်တော်ပြောချင်ပါတယ်okay ဆိုတော့ဒီ video ကကြတော့ technical analysis လုပ်တယ်ဆိုတာကဘယ်လိုမျိုးလဲဘယ်လိုပုံစံမျိုးလဲဆိုတာကိုကျွန်တော်တို့ crypto business ရမိတ်ဆွေတွေသဘောပေါက်အောင်ကျွန်တော်ကပြုလုပ်ပေးတာပါ technical analysis ဆိုတာကဖြစ်နိုင်ခြင်းနဲ့ဖြစ်တဲ့ဇွမ်းကိုရှာဖွေတဲ့ပညာရပ်တစ်ခုပဲဖြစ်တယ်ပေါ့နော်ရာနှုန်းပြည့်မှန်ကန်တဲ့ဒီ technical analysis ဆိုတာကလုံးဝမရှိသေးဘူးကျွန်တော်တို့ trading မှာအောင်မြင်ဖို့ဆိုရင်ကိုလုပ်ပြတဲ့ technical analysis ဆိုတာက 10% လောက်ပဲရေးကြည့်သေးတယ်ကျန်တဲ့ 90% လောက်ကကြတော့ risk management တွေပြီးတော့ဒီ trading psychology တွေပေါ့အများကြီးလိုအပ်သေးတယ်အဲဒါကြောင့်ကိုကနေပြီးတော့ဒီ trading လောကမှာအောင်မြင်ခြင်းတဲ့သူတယောက်ဖြစ်ကျင်နေဆိုရင်တော့အခုလိုမျိုးပေါ့နော် technical analysis ပညာရပ်တွေပြင်ရင်ဒီ risk management တွေ trading psychology တွေကဆက်ပြီးအများကြီးလေ့လာနေဖို့လိုအပ်ပါသေးတယ်okay ဆိုတော့ကျွန်တော်တို့ဒီစောင့်ကြည့်ရမယ့်ဇုံလေးလည်းသိပြီဆိုရင်မိတ်ဆွေတို့ကတော့ကျွန်တော်တို့ demo account လေးနဲ့ပဲเนาะစမ်းသပ်စေချင်တယ်ပေါ့နော်ဒါမှမဟုတ်အခုမှ account ရှိတယ်ဆိုရင်လည်းဒီကို border တွေနဲ့လက်ဖေးဆိုင်ထိုင်တာဖြစ်ဖြစ်ပေါ့နော်ဒီ coffee ဆိုင်ထိုင်တာဖြစ်ဖြစ်အဲ့လိုမှသုံးမဲ့ငွေပမာဏလောက်လေးနေပဲပေါ့နော်
စသက်လေ့ကျင့်ပညာယူစေခြင်းနဲ့ပေါ့နော် experience တွေယူစေခြင်းနဲ့ငွေအများကြီးထည့်ပြီးတော့ trade ထဲနဲ့တတိဖြစ်သွားမယ်ပုံစံမျိုးကတော့လုံးဝမဖြစ်ပါဘူးအဲ့လိုမျိုးမလုပ်ဖို့လေကျွန်တော်ဘက်ကနေပြီးတော့ဒါ personal advice ပေါ့ဗျာအဲ့လိုမျိုးပေးပါတယ် okay ဆိုတော့လေဒီမိတ်ဆွေတို့မှာ exchange account တွေမရှိသေးဘူးဆိုရင်ကျွန်တော်တို့ crypto business ရဲ့ refer code ကိုအသုံးပြုဖွင့်လို့ရပါတယ်ခုလိုမျိုး technical analysis video တွေကိုလည်းကျွန်တော်တို့ဒီ playlist တစ်ခုအနေနဲ့အပတ်စဉ်မျှဝေပေးနိုင်အောင်ကျွန်တော်တို့ကြိုးစားပေးသွားမှာပါ okay နောက် video မှာပြန်တွေ့ကြတာပေါ့ crypto business ပါ ဗီဒီယိုကိုစောင့်တိတ်ကြည့်ပေးလို့ကျေးဇူးတင်ပါတယ်အခုဗီဒီယိုကမိတ်ဆွေအတွက်အကျိုးရှိစေတယ်ဆိုရင်နောက်ထပ်ဒီလိုဗီဒီယိုတွေကိုလက်မလွတ်ရအောင် Crypto Business Channel ကို Subscribe လုပ်ထားလိုက်ပါအသေးစိတ်ဆွေးနွေးခြင်းရင်တော့ကျွန်တော်တို့ရဲ့ Telegram Group မှာတိုက်ရိုက်လာမေးလို့ရပါတယ် Trading စတင်မှုအတွက် MEHC account ကိုကျွန်တော်တို့ရဲ့ referral code တွေတုံးပြဖွင့်နိုင်ပါတယ်ဒါဆိုရင် Crypto Business ရဲ့တီးတန့် campaign စုကြီးတွေရမှာဖြစ်ပြီးတက်တာ 20% spot trading fee discount နဲ့ deposit သွင်းပြီးရင်$2 welcome gift ပါထပ်ရအောင်ပါနောက်ထပ်ဗီဒီယိုတွေမှာလည်းစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေနဲ့ပြန်လာခဲ့ပါအောင်မယ်အားလုံးပဲအဆင်ပြေကြပါစေ